looked him up. I see my beard pitted. I do the pin. A low wind lotion, a local cut down movement, and a low time I go on a bomb in the Luria, cut care of the two the pin. I low my young Luria go 19 a lap in a low time. A low low water, a low time I see a Lurine. Sessan had a poor little cut. Erajamodima, not on any go monomario, you know. Nila Beijing. A low time. A 19 carry a low time machine alone, assessing it seemed to be pit resolution. A good general knee lantern of Beijing, knee lamp Beijing. So a low time the two Lu Chinny seemed beyond illusion, eh? In Madame Massa China were gone. A chain go no go man on the deal. I met the chain low managan in morning to go ye locals on banner same people so a chain out in the machal. Drawn him a few. So the Catalima go out a mirror and yam bureau can lotion lay Ubagani, poor bureau canted and you see. The girl look who am a campaigner called Jam Pilosian lay go a lope you nine. So every jarama below a touching amulet or general and nation piazin. Uba my abbey, the choni arima. A chain new chili, Uba be loo Naya or Lulu de Subaro. Supervisor, the out of the ma lay out. Erichem, my supervisor, go a 19 as Subaro. A 19 as solution, eh? Go yet, Lodama lay out here, my chili. Every lay out here, my 19 lotion, my campaign, and Yam Pitching and Lucy Lazar of Chile. The yellow sheet as solution. Go a nine la chin a car, go ten zebras garter a carbanyama. Tikan Billy. Tikan Billy, Eddie Lopos on Baga, one tabiro to knock the auto to Alu to our tabu to Loliman. Alumo loaded car jalushe. Alumacan gene, Luna Piambu, a tweeted car jalushe, and a trunia or a pueve. So Rokua deeper than our Google and out, pitching them blue when at the Chalua when you are pitching Pedro. I'm a PHM at the Chalu or Wimbler PHM B. B. Dwarf. Diamond now. Not that cheated a mutaro. Gone a low dwell of the Luri, a conoa. Piam a pure pen a yank chowder. A conoa chowder, Dilua, a man and go on 19. No. It's a new solution, no. But a mouse on Balo, I'm a solution. Two AC pure piabon. The Romo load of a jack, no. A low chain, I'm a pione, a low B door chain by Yama, AC in a Piopia. A low Piopia Loma, Maya, who's Roshi? Go here, manager, Pippi, boss, Pippi, go, Piopia will do it. The other low chain is she there, a low tema, a mere alumo chain is she there. The chart, the nail, sweeping, a sweeping one. Alumo Pio will do it. Alumolosian, a low tema, a mere aqua, a nineteen ham. So, I know three tower will do it. Now, Pido. I don't know, Piolo, and Mayahu, Chinidia, the people in the pool, your solar resolution. Payao, Yojibulu. A lozura, the a lot of cool, as she don't know. A lobo, no mias, or she did. The aloma going, now a lot of cool, detail cupu, a gown, and local toilet. So, detail pool, a gown, and local payaga, pain, and Ezra, Yojibulu. The game had been in. General, a lolo don't solution, a little bit. General, John Gabule. So, the Catalima go out, deludion and Yam Pime, a little tema, see a ludion and Yam Pipiro. To let low pig dome, go let the Nayo, the dollar, and the dollar out to my solution. But number two tabu. But maybe Payaya taught me the pit air solution. Saintly Satan and the Mimbolo. So, the genitally lag out to a dog with Yam Pime as a Piazzi, my young genet. ကိုယ်ကကိုယ့်ဘာသာကိုတက်တက်တောင်းလို့ရတယ်ခင်ဗျာဆိုတော့ဒီပြဿနာကိုပဲအမြဲတမ်းမကြည့်ဘဲနဲ့ဒီပြဿနာကိုဖြေရှင်းမဲ့နီးလမ်းပေါ့နော်ဥပမာအပြီကိုယ်ပိုင်လုပ်ငန်းလုပ်ဖို့လဲစဉ်းစားတင်စဉ်းစားရမယ်နော်အဲ့လိုမျိုးအခြေအနေမျိုးတွေဖြစ်လာတယ်စဉ်းစားတင်စဉ်းစားရမယ်ဟောငါကိုယ်ပိုင်လုပ်ငန်းလုပ်လို့ရှိရင်ပို့ပြီးတော့ကောင်းလာမှာပါဖေရကဘယ်လိုပုံစံမျိုးနဲ့လမ်း
ဖယားကတာ၍ကောင်းစီခြင်းနဲ့ကောင်းစီခြင်းနဲ့စီတီတစ်ခုတူမှာရှိကောင်းရှိလိမ့်မယ်တခါတလေဖယားကခွင့်ပြုထားရဆိုလို့ရှိရင်ဥပမာအားဖြင့်ကိုကတကယ်လို့သာအဲ့လိုလူမျိုးတွေမရှိဘူးဆိုရင်ဒီအလုပ်ထဲမှာပဲကိုကအမြဲတမ်းလုပ်မယ်ဆိုရင်ကိုဘောကတိုးတက်စရာအကြောင်းမရှိတော့ဘူးဆိုတော့ဖယားသခင်ကတာပြီးတော့တိုးတက်စီခြင်းနဲ့အတွက်ကြောင့်မလို့ဒီလိုအခြေအနေမျိုးခွင့်ပေးတာလည်းဖြစ်နိုင်တယ်ဥပမာအားဖြင့်ဂျိုးဆက်ပြီးအသက်တာယောသရဲ့အသက်တာကိုကြည့်လိုက်။သူ့အကိုရေကသူ့အနိုင်ကျင့်နဲ့ရောင်းစားတယ်။ဒုက္ခပေးတယ်။သူကအကောင်းဆုံးလုပ်ရတဲ့အတိုင်းသူ့အကိုရေကအနိုင်ကျင့်နဲ့ရောင်းစားတယ်။လူအနေနဲ့ကြည့်မယ်ဆိုလို့ရှင်တော်တော်လေးကိုစိတ်ထဲမှာမခံမရနိုင်စရာပေါ့နော်။ဒါပေမဲ့ဂျိုးဆက်ဒီယောသရဲ့ဇလန်းကိုအဆုံးအောင်ကျင့်လေ။အီဂျစ်မှာသူကဝန်ကြီးချုပ်ဖြစ်သွားတော့တွေ့ရ။ဆိုတော့ဖယားသခင်ကယုံကြည်သူတွေအတွက်ကိုအကောင်းဆုံးအမြဲတမ်းစီစဉ်ပေးထားတယ်။In English, the solution all things are working together for good those who love the Lord. Now, ဘာမှလို့ဒီပြပြရမယ်ဆိုလို့ရှင်ဖြစ်လာတဲ့အရာတွေအားလုံးကအကောင်းဆုံးဖြစ်ဖို့အတွက်ကိုဘုရားသခင်ကသူ့ကိုချစ်တဲ့သားသမီးတွေကိုပြင်ဆင်ပေးတယ်။အဆိုးဒီကြုံမယ်ဆိုလို့ရှင်လည်းဒီအဆိုးတွေကိုအဆိုးအဖြစ်ခုနကဘဝပြီးသွားမဟုတ်ပဲဒီတာ၍ကောင်းတဲ့အကျံစီရှိဖို့ဥပမာအားဖြင့်ကိုကဒီအလုပ်ထဲမှာကိုကိုအနိုင်ကျင့်တယ်အနိုင်ကျင့်လို့ကိုကမလုပ်ဘဲနဲ့တခြားနေရာမှာကိုသွားလို့ရှိရင်အဲ့ဒီနေရာမှာကိုကជីပွားနိုင်တယ်ချမ်းသာနိုင်တယ်ဒီလိုမျိုးအခွင့်အရေးမျိုးတွေဖျားပေးလာနိုင်တယ်အဲ့ဒါကြောင့်မလို့လဲဒီလိုမျိုးဖြစ်တာမျိုးလည်းဖြစ်နိုင်တယ်အဲ့ဒါမဟုတ်ဘဲနဲ့ဒီလူတွေရဲ့နောက်ကမှနတ်ဆိုးဝိညာဉ်ဆိုးရှိတယ်ဆိုလို့ရှိရင်ယေရှုနာမနဲ့ဘုရားရဲ့သားတော်နာမနဲ့မောင်းထုတ်ဖို့လိုတယ်အဲ့ဒါဆိုလို့ရှိရင်လှုပ်တဲ့သွားတဲ့အခါမှာတိတိတတ်တာကိုသူတို့ရဲ့ပုံစံပြောင်းအောင်တွေးရမယ်တခါတလေလူတွေရဲ့ဒေါသလူတွေရဲ့ဒီဒီစိတ်ပိုင်းဆိုင်ဆိုင်ရာရဲ့နောက်ွယ်မှာဒီနှဆိုးဝိညာဉ်ဆိုးတွေရှိတတ်တယ်ဆိုတော့အဲ့ဒါကိုမောင်းထုတ်ဖို့လိုတယ်ဆိုတော့ဘာပဲဖြစ်ဖြစ်ကျွန်တော်အားပေးချင်တာဘယ်လိုပုံစံမျိုးနဲ့ပဲလာလာပါတော့ပထမနီးကတော့ကိုယ့်အထဲမှာကိုနဲ့လှုပ်တူတွဲလှုပ်တဲ့အထဲမှာရံဖြစ်တဲ့လူတွေစွာတဲ့လူတွေရှိလို့ရှိရင်ကိုကနည်းနည်းရှောင်ပေးလိမ့်ရှောင်ပေးလို့ရှိရင်အဲ့လိုအနိုင်ကျင့်တဲ့ supervisor ဖြစ်ဖြစ်manager ဖြစ်ဖြစ်အဲ့ဒီလူနဲ့တွေ့တဲ့ခါကျရင်အဲ့ဒီမှာပွဲကြီးပွဲကောင်းတော့မယ်ဒါလှုပ်ပေးထားလိုက်ဒါတနည်းနောက်တနည်းကကြတော့ဒီလူတွေရဲ့နောက်ကွယ်မှာနှဆိုးဝိညာဉ်ဆိုးရှိနိုင်တယ်အဲ့ဒါကိုယေရှုခရစ်တော်ဘုရားနာမနဲ့မောင်းထုတ်ဖို့လိုတယ်အဲ့ဒါဒုတိယနည်းနောက်တတိယနည်းကကိုဘာပဲလဲလို့ဒီလိုမျိုးအဆိုးတွေပဲဒီအလုပ်ထဲမှာဖြစ်လာတယ်ဆိုရင်ဘုရားသခင်ကဒီတဲ့ကောင်းတဲ့အကြံစီတစ်ခုသူ့မှာရှိနေတယ်အဲ့ဒါကိုသဘောပေါက်ဖို့လိုတယ်နော်အဲ့တော့တော့ဘာလို့ကျမ်းစာမှာလည်းအတိအကျဂရိပေးတယ်ထာဝရဘုရားကိုချစ်တဲ့လူတွေဘဝမှာဖြစ်လာတဲ့အရာအားလုံးကအကောင်းပဲဖြစ်ဖြစ်အဆိုးပဲဖြစ်ဖြစ်ဖြစ်လာတဲ့အရာအားလုံးကဒီဘုရားသခင်ကိုချစ်တဲ့သူတွေဒုက္ခရောက်ဖို့ပဲနဲ့တာ၍ကောင်းစားဖို့ဆိုပြီးကျမ်းစာထဲမှာအတိအကျပြောထားတာတွေ့ရတယ်အဲ့ဒါကြောင့်မလို့ဒီကနေ့ကျွန်တော်အလုပ်ထဲမှာမဲ့ရချတဲ့လူတွေအလုပ်ထဲမှာစိတ်ညစ်လူတွေစိတ်မညစ်ပါနဲ့နီးလန်းရှိတယ်ခုနကကျွန်တော်ပြောတဲ့နီးလန်း၃ခုနဲ့ဖြည့်ရှင်းကြည့်တခုမဟုတ်တခုနဲ့သွားပြီးတော့ညှိလိမ့်မယ်ပထမတခုကရှောင်ပေးလိုက်အဲ့ဒီမှာမခံကျင်တဲ့လူတွေတွေ့တဲ့ခါသူတို့ရန်တဖြစ်လိမ့်မယ်သူဟိုဘယ်လိုပြောမလဲသူတို့အချင်းချင်းဖြစ်သွားလိမ့်မယ်ကိုကကြားရတဲ့နေပြီးတော့အပြင်းမခံကြရမလို့ဒုတိယနီးကြတော့နှဆိုးဝိညာဉ်ဆိုးဒီလူတွေရဲ့နောက်ကမှနှဆိုးဝိညာဉ်ဆိုးရှိတယ်အဲ့ဒါကိုမောင်းထုတ်ဖို့လိုတယ်ဒုတိယနီးတတိယနီးကြတော့ဒီအလုံမှာမဟုတ်ဘဲနဲ့တခြားနေရာမှာဘုရားသခင်ကကောင်းကြီးပေးဖို့အကြံစီရှိတယ်အဲ့တော့သဘောပေါက်ဖို့လို့အဲ့ဒီနီးသုံးခုတည်းကတစ်ခုမဟုတ်တစ်ခုတော့သွားပြီးတော့ညှိလိုက်ပြီဆိုတော့အရောက်စီတိုင်းစိတ်ချမ်းသာကြပါစေအလုပ်ထဲမှာပျော်ပျော်ရွှင်ရွှင်နဲ့လုပ်နိုင်တဲ့လူဖြစ်ပါစေလို့ခရစ်တော်နာမနဲ့ကောင်းကြီးတွေသ